อาลูกเป็นมิงลาวะทีนี้วิดีโอไฟล์เรียร์เราจะมาเล่าบนนักคุลีลาวัยมาฮาวายอยู่เลต้าบูด้วย US visa ชาวเย็นเนี่ยจะมาลงมือกุลีมาในไทยเนี่ยใน US ก็เลต้าจะหนีได้ตุลีสุลุชิ US visa ไปลงมือเลเลกูกูชาวทารุยาได้สุดาอูพี่พี่ปีจิมาเลยจะมาเรา US ก็เลแบบนี้เนี่ยนักท่องสกุลกูเนี่ยมาตะเข้ายาวผู้เลยไอ้ดงอะไร visa ชาวเด็กบนนัก visa ยาเลยกูดีนักท่องนั่นสันนักคุณลีลาวัยมาเลยบนนัที่ฮาวายต้าบูด้วยจะมา visa ชาวเขตเลยบนนัต้องลาวัยมาชาวเขตเอาวะชาวเด็กขาจะรอเลยvisa ได้ยากเลยปอนเนาะไอ้จำมือจะมาลุ้มอยู่ที่กุลยามันนี่ได้ตุลีปอนเนาะที่ US visa เช่าชินเนสโซลูชันยี่เช่าทารุยาเดนิลันเลยจ้าอารมณ์เนี่ยแชร์ริงลูกพี่ชิมาร์เอ๊ะดีวิดีโอฟังเรื่องอินโฟเมชันแชร์ริงตัดแต่เพียบไปเลยดีวิดีโอฟังได้ไล่ลุ้มลุ้มดี visa ยากกว่ายามเมสุรามิวรัมฮอบูปอนเนาะถ้าเป็นแม่ US visa ก็ว่าเช่าจีจีเนี่ยกุลยานี่ปลุ้มอยู่เช่าทารุยาเลยสุรามันตีดีได้ตุลีด้วยดีวิดีโอฟังเรื่องจีจีอาเพียงกุลยานี่ที่ US visa ปลุ้มอยู่เลยกูเช่าลุยาเลยสุราอูตีด้าจีเมลุ้มชิมาร์วีซ่าเช่าผู้ด้วยจะมารู้อินซองเกาหลีในไงเอเมริกันตายเว็บไซต์ก็วินจีไล่เอาเนาะ US visa ช่าผู้ด้วยโซลูชันยังจะมารู้ดีคู่กันมา US embassy ซูซูบีจะมารู้ย้ายไล่ปะไหมจะมาชาทาราชีเรคาจะตัวตะขาเรียปอเรปอเนาะจะมาอยู่ไล่ไหมวีบีตัวเรคาจะโลชินยังถ้าก็รอเกาหลีมาชีเรอเมริกันตายเว็บไซต์แบบเช็คบาร์เรจะมาไอ้เล่งโอนให้ไล่ไหมนี่ปิดตัวเรียกค่าจ้างลูกเชื่อจะมารู้ว่าเราดีฟีซ่าเช่าทำอาชีพเดียวจะมารู้ดีฟีซ่าสร้างในไรปะไหมฟีซ่าเนี่ยปัตเตอร์เดดาดูเช่นแบบทารีอุสารีปอนน์ที่มาจ้างลูกเชื่ออดีตก้าน่าอิมิเกรนเนี่ยอิมิเกรนฟีซ่าปอนน์น่าอิมิเกรนสร้างจ้างลูกเชื่อกว่าที่ US ก็เปียงชื่อในไทยดูมาเข้าไปเนี่ยปอนน์อะไรเป็นในเนี่ยตัวเรียกดูอิมิเกรนสร้างจ้างลูกเชื่อเปียงชื่อในไทยดูปอนน์อาจจะฟีซ่าได้มีสันนักขวามาดูบ่าวอะไรเป็นตัวเมตุเรื่อยโซลูชันเนาะน่าอิมิเกรนฟีซ่าสร้างเอาไปยืมไปบ่าส่วนน่าอิมิเกรนฟีซ่าจะมาเอาช่วยไล่ไหมยูบีตัวแรกขาจะลงชิ้นฐานนั้นมีการวีซ่าเว็บไซต์ก็ยากหลายอยู่บ่เนาะที่มาจะลงชิ้นก็ว่าวีซ่าเช่าทำแบบพิเศษด้วยจำมูลที่มา applying for a net immigrant US visa สุดยอดชิวาร์เลยจะมาอะไรเล็กในไล่ปั๊มเองถ้าเราได้วีซ่าเช่าเด้อเว็บไซต์ก็ยากหลายแบบพิบาร์เลยที่มาจะลงชิ้น apply for a visa pay my visa fee complete my DS 160บิลชิ้น schedule my appointment บิลชิ้น change document delivery address บ่เนาะสาธิตเพียงกว่าได้วีซ่าเช่าทานในปัตตาบีรอกูเล่าส่งจริงเนี่ย information นี่กูที่มาเล่าส่งเลยมาพิบาร์เลยจะมาเราจะลงชิ้นวีซ่าเช่าทำแบบพิเศษจำลู apply for a visa บ่เนาะถ้าแม้วีซ่าไม่เช่าเข้ามาจะมาเราอีกตรงที่ทางมาก็กูเช่าแม้วีซ่าอเมริกาบ่เนาะกว่าเลยไปส่งลงชิ้นดูวีซ่าชาวอเมริกาไอ้ทางก็ที่ US วีซ่าจะลุ้นชิ้นกูไรชาพี่รอตะคายได้ชาวมาปนเนาะไอ้จำมือลุ้นจะมาเอากูจะเช็คเส้นจีเมสลุ้นชิ้นดีมั้ย Common Non Immigrant Visa ตัวชีบาร์ไอ้อะไรจะมาจะเช็คในจีไลน์ไหมที่มาจะลุ้นชิ้นดูว่าที่เช่าเรียนวีซ่าได้ที่มีอะไรไปทาวาร์ไอ้มา Business Tourist Visa Work Visa Student Visa หรือ Exchange Visitor Visa สาขาจะเพียงปนเนาะกูเนี่ยตัดสายในอุตสาหกรรมเช่าเรียนวาร์ไอ้จะมาเราที่เลเบิลตัวรับที่เดียวจำมือลุ้น Business and Tourist Visa ไว้เช่าเขียนที่บาร์ไอ้ส่วนจะมาเราที่ Business and Tourist Visa เราเช็คในจีเอาเนาะในไล่เด็กขาจะลุ้นเชียร์ดีมา business and tourist visa ปอนเนาะดีมาจีเมสลุ้นเชียร์ visa ได้ก็ P1 P2 สูบีเดียวตัวอย่างมาพิบาร์เลยถ้าลุ้นเชียร์ถ้าคู่เช่าเช่นเนี่ย visa ได้มีสาวกว่าตีตัวไปปอนเนาะตีตัวไปลุ้นเชียร์จะมาเราก็ที่ apply for a visa สุดเลยสกรีนก็เปลี่ยนบีโร่ตัวไล่ไปไหมสู้ๆสกรีนก็เปลี่ยนเอาลาบีลุ้นเชียร์จะมาเราก็ฟังพี่ยามาพิเดียวตัวจำมุลุดีมาฟังพี่เมย์อุตส่าห์ปอนเนาะที่ US visa เช่าผู้ด้วยที่พี่อะไรฟังยันนั่นเมียปอนเนาะตัว DS 160 form สุดวิโรคอวาร์เลยจมารู้ที่ DS 160 form สร้างในไลน์ปามีในปีต่อไปเขาจะลุ้นเชียร์ดาราฟังพี่เรสครีมบอลเนาะดิอันในซาบิโร่จะมารู้ว่าที่ US visa ด้วยฟังซาบิโร่พี่อะไรมาพิบาร์เลย US visa ด้วยตะขาเรียฟังพี่เจเนตุรีสุลุ้นเชียร์ดีลิงก์ตะขาเรียวิญญาณลุยางปอนเนาะจะมาให้ฟิลิโอไฟเอามาจะมาลิงก์เลยตะขาเรียเทปิทาวาร์เลยอาศัยลิงก์ในปีตะขาเรียฟังพี่อยู่เมย์ปอนเนาะฟังพี่อยู่เมย์สุลุ้นเชียร์จะมารู้ดีว่ายินดีพี่อะมาก้า select a location where you will be applying for this visa บอกว่าที่ visa โอเพนียาในช่างมาเลยบอกกูช่างเมนียาอินดงช่วยไปบ้าจะมาเรากูเรียมาช่างมาพิเดเราใช้ไปไหมทางกูรียาปะเนาะSouth Korea ซูดีมาปอบาร์เลยจมารอะไรช่วยไล่ไหมกูรียาจะลุ้นเชียร์เลยมีมาลุ้มอยู่แบบเนาะมีมาซูลุ้นเชียร์เลยจมารอดีนายเงินชาร์เลยซูลุ้นเชียร์พามาอุชามลามีมาอุชามลาพีเรมาเลจีอาร์เลยเอ็มเนมาเลจีอาร์เลยปะเนาะกูรียาจะลุ้นเชียร์เลยตัวดี South Korea ไปเรียกขาจะลุ้นเชียร์กูรียาลุ้นเชียร์ Republic of
ကိုရီးယားအဲ့လိုမျိုးပေါ့နော်အဲ့ဒီ SKR အဲ့တုံးမှုတွေမှာရှာကြည့်ရတယ်ဒီမှာကြက်လို့ရှင်တော့သူက South Korea ဆိုးဆိုပြီးရေးထားတယ်ပေါ့နော်အဲ့ဒီကျမတို့ဒီ S ထဲမှာကိုရီးယားကိုရှာလို့ရပါတယ်ပြီးတဲ့ခါကြက်လို့ရှင်ရင်သူကဒီမှာ Enter the code as shown ဆိုလို့ရှင်ဒီအောက်မှာပြထားတဲ့ဒီ code ကလေးကိုကျမတို့ရိုက်ပေးရမှာဖြစ်ပါတယ်ကျမရိုက်လိုက်မယ်နော်တခါတခါကြက်လို့ရှိရင်ဖောင်းကဒီလိုမျိုးပေါ့နော်ပြန်ပြန်ပြီးတော့ထွက်သွားရှိတယ်နည်းနည်းအချိန်ကြာသွားလို့ရှိရင်ပေါ့နော်အဲဆိုရင်အစကနေပြန်ပြီးရွေးပေးလို့ရှိရင်ရပါတယ်ပြီးခါကျရင်ကုတ်ကလေးကိုရိုက်လိုက်ပါမယ်ကုတ်ရိုက်ပြီးသွားပြီဆိုလို့ရှိရင်ကျမတို့ဒီမှာ start an application ဆိုတာကိုနှိပ်လို့ရှိရင်ရပါတယ်ဒါဆိုလို့ရှိရင်ဒါဖောင်ပြေဖို့စတော့မှာဖြစ်ပါတယ်ဒီမှာကြက်လို့ရှိရင်သူရဲ့ terms တွေအကုန်လုံးကျမတို့ agree လုပ်ပေးပါပြီးတဲ့ခါကြက်လို့ရှိရင်သူဒီ security question တစ်ခုထားခိုင်းနေပေါ့နော်သူရဲ့ဒီမှာ question ဥစ္စာတွေရှိပါတယ်ကိုကြိုက်တဲ့ question တစ်ခုရေးပြီးတော့ပေါ့နော်ကိုရဲ့ security အနေနဲ့ထားပေးပါပေါ့နော်ကျမကတော့အပေါ်ဆုံးကဒီမိကုံးကိုပဲရွေးလိုက်ပါမယ်တခြားအတိတ်ပဲယူတော့မရှိပါဘူးကျမဒီတိုင်းပဲရွေးလိုက်တာပေါ့နော်ပြီးတဲ့ခါကြက်လို့ရှိရင်ကျမနာမည်တစ်ခုရေးလိုက်မယ်ရေးပြီးတဲ့ခါကြက်လို့ရှိရင် continue ဆိုတာကိုနှိပ်လိုက်ပါမယ်ဒီမှာကြက်လို့ရှိရင်ဒီမှာ application id ဆိုပြီးရရှိပါတယ်ဒီ application id ကြက်လို့ရှိရင်ကျမတို့တိကျမှတ်ထားဖို့လိုအပ်ပါတယ်ကျမဆိုလို့ရှိရင်ဆက်ဆက်ချင်းဖြည့်တော့ပါတော့ဒီ application id ရှိမှန်းလည်းမသိဘူးပေါ့နော်မသိတဲ့ခါကျတော့ကျမမှတ်ထားမိဘူးပြီးတော့ဒီဖောင်ဖြည့်နေမှာသူကဒီခဏခဏပေါ့နော်ဖောင်ကဒီ log out ဖြည့်သွားတာမျိုးရှိရင်အချိန်တစ်ခုကြာသွားလို့ရှိရင်ပေါ့နော်အဲ့ဒီခါကျလို့ရှိရင်ကွာဒီ application id နဲ့ပြန်ပြီးတော့ဝင်ရတယ်ပေါ့နော်ဝင်ဒီ application id ကိုမမှတ်မိဘူးဆိုလို့ရှိရင်ကွာအစနေပြန်ပြန်ပြီးတော့ဖြည့်ရတာမျိုးပေါ့နော်ဒါတော်တော်လေးကိုစိတ်ချုပ်စရာကောင်းပါတယ်အားကြောင့်မို့လို့ဒီ application id ကိုတခြားလေးမှတ်ထားပြီးပါပေါ့နော်ကျမဆိုလို့ရှိရင်လည်းအခုရေးမှတ်ထားလိုက်ပြီးမှတ်ပြီးသွားတဲ့အခါကျလို့ရှိရင်ကျမတို့ဒီ surname မှာကျလို့ရှိရင်ကိုယ့်ရဲ့နာမည်ပေါ့နော်မြန်မာလူမျိုးတွေကဒီ surname မရှိဘူးပေါ့နော်ဒါပေမဲ့လေ तू ကဖြည့်ရတယ်ဆိုတဲ့အခါကျတော့ဖြစ်နိုင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့နာမည်ကိုအစဉ်လိုက်တိုင်းကျမတော့ဖြည့်ပေးတာမျိုးကိုလုပ်ဆောင်ပါတယ်ဒီမှာကျလို့ရှိရင်ကျမနာမည်တီတာထွန်းဆိုတဲ့ခါကျ surname မှာတီတာပေါ့နော် given name မှာကျိုင်ထွန်းဆိုတော့ကျမဒီတိုင်းပဲရေးလိုက်တယ်ပြီးရဲ့ခါကျလို့ရှိရင် full name in native alphabet ဆိုတာကျလို့ရှိရင်ကျမအဲ့ဒါတော့မဖြည့်တော့ဘူးပြီးတော့ဒီမှာ तू က have you ever used other name ဆိုလို့ရှိရင်တခြားနာမည်သုံးဘူးလားပေါ့ကျမမသုံးဘူးပေါ့နော်ပြီးတဲ့ခါကျလို့ရှိရင် do you have a telecode that represent your name ပေါ့ဒီကိုယ့်ရဲ့နာမည်ကိုစားပြီးတယ်လီကုတ်တွေပါရှိလားပေါ့ကျမအဲ့လိုမျိုးလေးလောက်ထားမရှိခါကျ no ပေါ့နော်ပြီးတဲ့ခါကျလို့ရှိရင်အမျိုးသားလားအမျိုးသမီးလားဆိုတော့ကျမအမျိုးသမီးပေါ့ပြီးလို့ရှိရင်လက်ထပ်ပြီးသားလားလက်မထပ်သေးဘူးလားဆိုတဲ့ခါကျလို့ရှိရင်ကျမဒီ single ဆိုပြီးရွေးလိုက်မယ်ပြီးတော့ဒီ date and place of birth မှာကျလို့ရှိရင်ကိုယ့်ရဲ့မွေးနေ့ပေါ့နော်ကိုယ့်ရဲ့မွေးနေ့ကိုတစ်ချက်ရွေးပေးပါကိုရီးယားနဲ့မတူတာကျရင်တော့မြန်မာလူမျိုးပဲပေါ့နော်ရက်လားနှစ်ရေးရတယ်ကိုရီးယားကျရင်နှစ်လားရက်ဆိုတဲ့ခါကျတော့ခါလေးကျလို့ရှိရင်နည်းနည်းလေးကြောင်တယ်ပြီးတဲ့ခါကျလို့ရှိရင်ကိုမွေးတဲ့မြို့ပေါ့နော်ကျမကျလို့ရှိရင်မန္တလေးကဖြစ်တဲ့အတွက်ကြောင့်မို့လို့မန္တလေးဆိုပြီးရွေးလိုက်မယ်ပြီးတဲ့ခါကျလို့ရှိရင် state province ကကျလို့ရှိရင်မရှိဘူးပေါ့နော် do not apply ပဲကျမရွေးလိုက်မယ် country ကကျလို့ရှိရင်ကျမကမြန်မာဆိုပြီးရွေးလိုက်ပါမယ်ဆိုတော့ကိုကမြန်မာမှာမွေးတာအောင်နော်အဲဆိုမြန်မာကိုရှာလိုက်ပါမယ်ဒီမှာကျလို့ရှိရင် M နဲ့မှမရှိဘူးပေါ့နော်ကြည်လိုက်တဲ့ခါကျတော့အဲဒီကျွန်တော် B ထဲမှာသွားရှာပါမယ်ဘာလို့လဲဆိုတော့မြန်မာနိုင်ငံအရင်တော့ဖားမဆိုပြီးခေါ်တဲ့ခါကျဖားမပေါ့နော်အဲဒီဖားမကိုယူလိုက်မယ်ယူပြီးသွားတဲ့ခါကျလို့ရှိရင်ကျွန်တော်တို့ဒီ step တစ်ခုတစ်ခုပြီးသွားတိုင်းမှာ save ကိုနှိပ်ပေးပါဘာလို့လဲဆိုတော့ save မလုပ်လို့ရှိရင် तू ကဟို log out ဖြစ်သွားတဲ့ခါမှာကျွန်တော်တို့ပြန်ဖြည့်ရတယ်ပေါ့နော်အဲဒီကျွန်တော်ဒီ save ကိုနှိပ်လိုက်မယ်နှိပ်ပြီးသွားတဲ့ခါကျလို့ရှိရင်ဒီမှာ continue application ပေါ့နော်ဖြည့်ရမယ့်ဥစ္စာတွေကတော့တော်တော်လေးကိုများပါတယ်ကျွန်မတစ်ခုချင်းစီတော့ဖြည့်မပြတော့ဘူးပေါ့နော်ဘာလို့ဆိုတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒီ personal information ကို personal 1 2ပြီးတဲ့ခါကျလို့ရှိရင် travel ဆိုလို့ရှိရင်ကိုခီးသွားခဲ့မှုတဲ့ information တွေဖြည့်ရမယ် travel companion ဆိုလို့ရှိရင်ကိုကဒီ US ကိုပေါ့နော်ဘယ်သူနဲ့အတူတူသွားမလဲအတူတူသွားမဲ့သူရှိလို့ရှိရင်သူရဲ့ information တွေဖြည့်ရမယ် previous US travel ဆိုလို့ရှိရင် US ကိုသွားဖို့လားပေါ့နော်သွားဖို့လေဆိုလို့ရှိရင်သွားဖို့တဲ့ information တွေဖြည့်ရမယ် address and phone ဆိုလို့ရှိရင်ကိုရဲ့နာမည်တွေဖုန်းနံပါတ်တွေဖြည့်ရမယ် passport ဆိုရင် passport information တွေဖြည့်ရမယ် US contact ဆိုတာကျလို့ရှိရင် US မှာနေထိုင်နေတဲ့သူပေါ့နော်ကိုအမခံပေးမဲ့သူကိုကြောင့်ပေါ့နော်ကိုတခုခုဆိုလို့ရှိရင်ဆက်သွယ်လို့ရမယ်ဒီ US က information ပေါ့နော်နာမည်လိပ်စာရဖုန်းနံပါတ်ဖြည့်ပေးရမယ် family ဆိုလို့ရှိရင်ကိုရဲ့မိသားစု information တွေမှာဖြည့်ရတယ်ပြီးလို့ရှိရင် work education training ပေါ့နော်ကိုအလုပ်လုပ်နေဆိုလို့ရှိရင်အလုပ်လုပ်နေကြောင်ထောက်ခံစာပေါ့အကြောင်းတက်နေတယ်ဆိုလို့ရှိရင်အကြောင်းသားဖြစ်ကြောင်ထောက်ခံစာပေါ့အဲ့ဒီဟာတွေဖြည့်ရမယ်ပြီးတဲ့ခါကျလို့ရှိရင် security and background ဆိုလို့ရှိရင်သူတို့ဒီ security တိုင်းရသူတို့နည်းနည်းမေးတဲ့မေးခွန်းတွေရှိတယ်အဲ့ဒါလေးတွေဖြည့်ရတယ်ပေါ့နော်တော်တော်လေးများပါတယ်ကျွန်မဆိုလို့ရှိရင်လည်း2ရက်လောက်ဖြည့်ရပါတယ်ပေါ့နော်ဒါပေမဲ့ဟို
เมกอนตะคู่ตะคู่อ่ะจ้ะรู้สึกกูบาผิดมั้ยเลยสว่าไม่ตีกูဆိုလို့ရှင်စဉ်းစားပြီးတော့အချိန်ယူပြီးတော့ဖြည့်လို့ရှင်ရတယ်ဒီဗီဒီယိုဖိုင်ထဲမှာကြာလို့ရှင်တော့တခုချင်းစီတော့ဖြည့်ပြမှာပါတော့ဘာလို့လဲဆိုတော့အရင်များတဲ့အခါကျတော့လीเนาะဒါကြက်လို့ရှင်ကျွန်တော်တို့ဖြည့်ပြီးသွားပြီပေါ့เนาะပြီးသွားတဲ့အခါကျလို့ရှင်ကျွန်တော်တို့ဒီမှာ next ဆိုပြီးတော့ရှိပါတယ် next ကိုနှိပ်လိုက်ပါဒါဆိုလို့ရှင်နောက်ထပ် information တခုကိုတို့ရောက်သွားတာပေါ့เนาะဒီမှာကျက်လို့ရှင်လည်းသူတောင်းတဲ့ဥစ္စာတွေကိုဖြည့်ပေးရမှာဖြစ်ပါတယ်အရှိပိုင်းရောဖြည့်ရတာလောက်ကြီးဒီမကတ်ဘူးပေါ့เนาะနောက်ပိုင်းမှာနည်းနည်းလေးများပါတယ်เนาะ US visa ကိုလျှောက်ပို့တဲ့သူတယောက်ရဲ့အတွေ့အကြုံရပြောရမယ်ဆိုလို့ရှင်ဒီဖောင်ဖြည့်တဲ့အချိန်မှာအရေးကြီးတာကကိုလျှောက်မဲ့ visa type ကိုတည်ရမယ်ပြီးတဲ့အခါကျလို့ရှင်ဓာတ်ပုံပေါ့เนาะဒီဓာတ်ပုံ size ကကျလို့ရှင်သူပုံမှန် size နဲ့မတူဘူး5 cm ပတ်လည်ကိုကြိုးပြီးတော့ပြင်ဆင်ထားဖို့လိုရမယ်ဒါက American visa အတွက်ဒါဓာတ်ပုံ size ပေါ့เนาะအဲ့ဒီ size မပြည့်လို့ရှင်ကိုကနောက်ပိုင်း visa interview တော့ဖြည့်ရအချိန်မှာဓာတ်ပုံပြန်ပြီးတော့ပေးရတာမျိုးလိုမျိုးရှိရဲ့အဲ့ဆိုကြိုးပြီးတော့ပြင်ထားတာကောင်းပါတယ်ဓာတ်ပုံအရေးကြီးတယ်ပြီးတော့နောက်တစ်ခုကဒီအလုပ် information ပေါ့เนาะကိုအလုပ်လုပ်နေဆိုလို့ရှင်လည်းအလုပ် certificate ကြောက်တက်နေဆိုလို့ရှင်လည်းကြောက်တက်နေကြောင်းအလိုကြောင်းသားဖြစ်ကြောင်းပေါ့เนาะလို certificate မဖြစ်မနေရှိရပါတယ်ပြီးတဲ့ခါကျလို့ရှင် US မှာသူတို့ဆက်သွယ်လို့ရမယ့်သူတယောက်ရပေါ့เนาะ US ကနေကိုအမှတ်ခံပေးနိုင်မယ့်သူတယောက်ရပေါ့เนาะအဲ့ဒီသူရဲ့နာမည်လိပ်စာဖုန်းနံပါတ်လိုအပ်တယ်ပြီးတော့ US မှာကိုနေထိုင်မဲ့လိပ်စာပေါ့เนาะလိပ်စာကျလို့ရှင်ကျမလည်းလျှောက်တုံးရတော့ပေါ့เนาะဒီလိပ်စာ confirm မဖြစ်သေးဘူးထားပေးမယ်ဒီ hotel ပေါ့เนาะကျမသွားမဲ့data ရဲ့ hotel address တခုကိုကျွန်မဖြည့်လိုက်တယ်ပေါ့နော်ပြီးတော့နောက်ကျတော့မှအပြောင်းလဲဖြစ်တာကတော့ပြဿနာမရှိဘူးဒါပေမဲ့လည်းလိပ်စာရောတိချာလေးဖြည့်ပြီးတော့လိုအပ်ပါတယ် hotel booking website တွေရှိရမလား website တွေမှာလိပ်စာကိုတိချာဆစ်ပြီးတော့ဖြည့်လို့ရှိရင်ရပါတယ်နောက်ထပ်ကျွန်မပြပေးချင်တာကျလို့ရှိရင်ဒီ form ဖြည့်ရင်းနဲ့မှာပေါ့နော်ဒီ log out ဖြစ်သွားတဲ့အခါမျိုးမှာကိုဖြည့်ထားတဲ့ form ကိုဘယ်လိုမျိုးပြန်ခေါ်လို့ရလဲဆိုတာနဲ့ပတ်သက်ပြီးတော့ပြပြပေးချင်ပါတယ်ဒီမှာကျလို့ရှိရင်ကျွန်မတို့စောစောကဒီ start an application ဆိုတော့နှိပ်ခဲ့တယ်ပေါ့နော် form ကိုပြန်ခေါ်မယ်ဆိုလို့ရှိရင်တော့ retrieve an application ဆိုတော့နှိပ်လို့ရှိရင်ရပါတယ်အဲ့ဒါကိုနှိပ်ဖို့အတွက်ကျွန်မတို့အရင်ဆုံးဒီ country ကိုပြန်ပြီးတော့ရွေးမယ်ပေါ့နော်ကိုကဘယ်မှာဒီ US visa ကိုရှောက်မလဲပေါ့ကိုရီးယားဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဒီ South Korea ဆိုတာကိုပြန်ပြီးတော့ရွေးပါမယ်ရွေးပြီးရခါကြလို့ရှိရင်သူတောင်းနေဒီမှာကုတ်ကိုကျမရိုက်မယ်ပေါ့နော်ရိုက်ပြီးသွားတဲ့ခါကြလို့ရှိရင်ဒီမှာ retrieve an application ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ဒီမှာ application id ဆိုပြီးတော့သူတောင်းနေပေါ့နော်အဲ့ဒါကြောင့်မလို့ application id ကိုတခြားလေးမှတ်ထားဖို့လိုအပ်ပါတယ် application id ကိုမမှတ်ထားဘူးဆိုလို့ရှိရင်ဒီမှာဟိုကိုကပြန်ဝင်လို့မရဘူးပေါ့နော်အဲ့ဒါဆိုရင်အစအနေပြန်ပြီးတော့ဖြည့်ရတယ်နော်အဲ့ဒါဆိုရင်ကျမဒီ application id ကိုရိုက်လိုက်တယ်ပြီးလို့ရှိရင် retrieve application ဆိုတော့ကျမနှိပ်လိုက်တယ်နှိပ်ပြီးတဲ့အခါကျလို့ရှိရင်သူကဒီမှာ security question ဆိုပြီးတော့ပေါ့နော် first 5 letter of surname ကို surname ရဲ့ဒီလက်တာ၅လုံးသူရိုက်ခိုင်းနေပေါ့เนาะကျမကစောစောကဒီ surname မှာကျမတီတာဆိုပြီးရိုက်ခဲ့တာပေါ့ဆိုကျမတီတာရိုက်လိုက်မယ် year of birth ကကျလို့ချင်းကိုမွေးတဲ့နှစ်ပေါ့เนาะအဲဆိုမွေးတဲ့နှစ်ကိုရိုက်မယ်ရိုက်ပြီးသွားတဲ့ခါကျလို့ချင်းပထမဆုံးဒီ security question မှာကျမဖြည့်ခဲ့တဲ့ဥစ္စာကိုကျမရိုက်လိုက်မယ်ပေါ့เนาะဆိုရှင် retrieve an application ဆိုတော့ကျမနှိပ်လိုက်မယ်နေ့လည်တဲ့တပြိုင်နက်စောစောကကျမဖြည့်ခဲ့တဲ့ဒီနောက်ဆုံး screen ကိုသူကပြပေးမှဖြစ်ပါတယ်ဒါကျလို့ရှိရင် form ကပေါ့နော်အကြောင်းမျိုးကြောင့်ဒီပြန်ကန်ထွက်သွားတာမျိုးဒီ log out ဖြစ်သွားတဲ့အခါမျိုးမှာကျလို့ရှိရင်အခုလိုမျိုး form ကိုပြန်ပြီးတော့ခေါ်လို့ရပါတယ်ဒါကတော့ US visa ရှောက်ဖို့အတွက် DS 160ဖြည့်တဲ့နည်းပဲဖြစ်ပါတယ်ဒီ form ဖြည့်ပြီးသွားပြီဆိုလို့ရှိရင်ကျမတို့နောက်တစ်ခုလိုရမှာကဒီ visa ကြေးသွင်းရမယ်ပေါ့နော် visa ကြေးသွင်းဖို့အတွက်ကကျလို့ရှိရင်လည်းစောစောကကျမတို့ဒီ visa type ဆစ်ခဲ့တယ်လေနော်visa တိုက်နဲ့တက်ဆိုင်နဲ့ပမာဏကိုပေးလို့ရှင်ရပါတယ်visa ကြည့်ရကြလို့ရှင်လဲဖောင်ဖြစ်ပြီးတာနဲ့တပြိုင်နက်ကိုကကတ်နဲ့ပုံတော့တခါတည်းပေးလို့ရတာမဟုတ်ဘူးသူက American တန်ရုံကချိန်ထားတဲ့ City Bank ရဲ့ဒီဘဏ်ခွဲတွေမှာကိုကသွားပြီးတော့ visa ကြည့်ကိုတွင်းရတာဖြစ်ပါတယ် visa ကြည့်တင်ဖို့အတွက်ဆိုလို့ရှင်လဲကျမတို့ကဒီ visa ကြည့်တင်ဖို့အတွက် receipt အရင်ဆုံးထုတ်သွားရတယ်အဲ့ဆိုရင်ကျမကဒီ visa ကြည့်တင်ဖို့အတွက် receipt ထုတ်နေကိုကျမတစ်ချက်ပြပေးမယ်နော်ကျမတို့ဒီစောစောကပုံတော့ apply for a US visa ဆိုတဲ့ page ကိုပြန်လာခဲ့မယ်လာပြီးတဲ့အခါကျလို့ရှင်ဒီမှာ pay my visa fee ဆိုရှိပါတယ်ကျမတို့လည်းနှိပ်လိုက်မယ်နှိပ်ပြီးသွားတဲ့ခါကျလို့ရှင်ကျမတို့အောက်ကိုတစ်ချက်ဆင်းကြည့်မယ်ပေါ့နော်ဆင်းကြည့်တဲ့ခါကျလို့ရှင်ကျမတို့စောစောကဒီ B ပေါ့နော် B1 B2 ဒီ Business Tourist Visa ဖြစ်တဲ့အတွက်ကြောင့်မလို့ဒီပထမဆုံးတစ်ခုပေါ့နော်ကျမတို့ဒီမှာဒီ $160 ဆိုတဲ့ဥစ္စာလေးကျမနှိပ်လိုက်မယ်နှိပ်ပြီးသွားတဲ့ခါကျလို့ရှင်သူကဒီမှာ receipt ပေါ်လာတယ်ပေါ့နော် City Migu Visa ရှင်းချုံစုစုလို့နပူရှင်းချုံစုဆိုပြီးတော့ဒီလိုမျိုးလေးပေါ်လာပါတယ်ဒီဟာလေးကိုကျမတို့ print ထုတ်ပြီးတော့ဒီ City Bank မှာသွားပြီးတော့တွင်းရပါတယ်ဒီဟာမပါလို့ရှင်ရင်ဟို City Bank နေလဲသူတို့ကဒီလက်မခံဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ US Visa ကကျလို့ရှင်ရင် Visa တိုက်မှားပြီးတော့ရှောက်မိလဲဆိုလို့ရှင်ရင်သူကပတ်စံပြန်ပြီးတော့မအံ့ဘူးရှင်အဲ့ကြောင့်မို့လို့ကိုကကိုရှောက်မဲ့ Visa တိုက်ကိုလည်းတခြားတိထားဖို့လိုအပ်တယ်ပြီးတဲ့ခါကျလို့ရှင်ရင်ဒီ Bank အနေနဲ့ကကျလို့ရှင်လဲဟို Customer ပေါ့နော်ကိုကဘယ် Visa တိုက်အတွက်တွင်းမယ်တွင်းသွားပြီးတဲ့ခါကျလို့ရှင်မှားသွားတယ်ဆိုလို့ရှင်ဘဏ်ကိုပြန်
ียนไลน์ไปก็ไม่ได้ลงเดือดตุลิชีไอ้ข่าวจะรู้สึกตัวกูกูรับซีทเอาแกอาจจะนู้ทเอาไลน์รับซีบอมามางารัวดีฟิซาจิโอเดือนเป็นไปปะกูกูรายงานรับซีทเอาไลน์พิจารณาจำนวนไอ้บอมาดีมาลุชินเลยกูว่าแข็งมาปนอไอ้ลูกปงแซมอยู่วะอะไรจำนวนกูว่าดีเพย์ฟิซาไต้เลสวาเลติชาติบุลูว่าเดฟิซาไต้ที่ตัววิสุลุชินจำนวนดีมาดีรับซีบลีโอปนจำนวนดีปริ้นท์ตัวบุลูว่าปาร์เอ้ปริ้นไม่ชิวสุลุชินเลยถ้าลูกสกรีนช็อตใหญ่ตัวปนใหญ่ตัวไปได้ข่าวจะรู้สึกแพแผ่มาทุกครั้งเลยจ้าวะปีแรกเขาจะรู้สึกตัวดีโทรศัพท์เนี่ยมันตัวยาวดีแต่บัวเราโทรศัพท์ที่จะเช่าเสียสวยไม่ต้องวันนี้ตัวยังใครเนี่ยปนเนาะตัวรู้เย่นงท้าพี่เด็กนัดเต็งเสียต่อจมารู้ดีซิตี้แบบมาตัวยังมาพี่ป่าเลยซิตี้แบบมาตัวมีตัววิสุลุชินเนาะตัวคู่ลุมิโอเรซิลีตคู่ไปเลยมาพี่ป่าเลยเรซิมาจะรู้สึกตัวดีกงลีตคู่ป่าเลยปนเนาะไอ้กงก็จะรู้สึกจมารู้ว่าดีฟิซาอินเตอร์วิวเช่าเดชเองมาที่ยังมาพี่ป่าเลยถ้าจะรู้สึกดาฟิซาจีตัวมูดไว้จมารู้เปลี่ยนเส้นหน้าปนเนาะฟังเล่ทับตัววิฟิซาจีเล่ตัวมีตัววิสุลุชินจมารู้โลว์มาค่ะฟิซาอินเตอร์วิวด้วยจมารู้ดีพูดกันโลว์มาพี่ป่าเลยฟิซาอินเตอร์วิวด้วยพูดกันโลว์ได้จะรู้สึกเมียนโลว์ไหนลีกางมาเลยพารู้เลยสักคู่อดีตโควิดนั้นเนี่ยสุริยะข้าจะรอปนเนาะตัวกูเช่าได้ยังสวยน่ามาเนี่ยตรงยักษ์ปีนี่ดามยาเลยสุริยะข้าจะรู้สึกฟิซาจีตัวบีนันเนี่ยจะเปลี่ยนเนี่ยตัวลีน่าอีจ้ารู้สึกฟิซาอัพไวมันอยู่รู้ยาเลยปนเนาะไอ้ข้าจะรู้สึกว่าลีน่าปีนันเนี่ยจะเปลี่ยนเนี่ยตัวขาเลยดีพูดกันอยู่ไล่ดาราเก่าเนี่ยปนเนาะพูดกันอยู่บุตรก็สุริยะจะมารู้สู้ๆ apply for a US visa สุริยะเว็บไซต์กูเว็บยันลากให้ว่าไหมยันลาปีเนี่ยข้าจะรู้สึกดีมาสเกจูมาอัพไวมันสวัสดีบาร์เลยจะมาอะไรในไลน์ไหมในมีตัวเรียกข้าจะรู้สึกจะมาเอากูเซ็นจีเมย์ปนเนาะปีเรียกข้าจะรู้สึก schedule and appointment สวีจะมาท่านในไลน์ป่ะไหมวีซ่าไว้มาอยู่ตัวก็จะรู้สิจมารู้ดีมาอ่างพื้นทาวลูอ่ะไปอาจจะมุลูกว่าที่เอาปนประมาณต้องดูได้ดูสูรู้สิเนาะดีมานิวยูซ่าสาวยูบีบ้าจมารู้มีอ่างชีวิตาดูสูรู้สิเนาะดีมาอีเมลเนี่ยพัสดุก็ย้ายไปรอจะขายล็อกอินวิลูสิยาวาเร่จมารู้ล็อกอินวิจิไลป้าเมถ้าจะรู้เช่นยังวีซ่าอินเตอร์วิวด้วยอพอยเมนต์อยู่ไหมสกรีนแบบพิบาร์เลยที่มาจะรู้เช่นจะมารู้ new application and schedule appointment สุดแล้วจะมาอยู่ไล่ไหมยูบีตัวแรกข้าจะรู้เช่นตัวแรกที่มาinformation นี่บอกเนาะจะมาเราจะเข้าไปยังบิโรพีอาร์บาร์เลยกูเป็นวีซ่าเช่ามาเลยบอกเนาะกูว่าฟังพี่บิโรพีวิสุลุชินเนาะจะมาเราดี already completed the TS 160บอกเนาะเราจะมาอยู่ไล่ไหมบิโรชิน continue สุดแล้วนิ่งไล่ปั๊มเองฟังพี่บีเรตุรีมาเนาะฟังพี่บีตัววิสุลุชินกูว่าเป็นวีซ่าได้ด้วยเช่ามาเลยบอกอ่ะส่วนนี้จะมาเรา P1 P2 ด้วยเช่ามาส่วนนี้ P1 P2 อยู่ไหมพี่บิโรชิน continue นิ่งไหมในบิดาวิสุลุชินที่มากู information นี่เปล่าเลยปอนะที่ information นี่อันนี้มากู้ว่าที่มาที่ทับพี่บีมากาที TS 160 confirmation number ปอนะที่มาจะลุชินเลยสู้สู้ที่ application ก็กู้จะมารู้ติชาลีพี่บีบูรู้ว่าปาร์เอพี่เขาจะลุชินที่เลขสายปาร์เอติชาพี่บีปอนะพี่บิดาลุชินจะมารู้ที่ไหนไม่ continue สุดแล้วในลุชินยาวไปที่มาจะลุชินกู้ว่ากู้เนี่ยดูดูที่ interview ปอนะมีด้าซูเรนเนี่ยดูตอนไม่สุลุชินกว่าที่ interview ดูดูพี่ไรชีเอ็มไลท์เขามาจะลุชินแต่ interview กู้เนี่ยดูดู interview พี่ไม่ดูเรื่อง information โอ้พี่ใครนะဖြစ်ပါတယ်อ๋อแต่อย่างแท้ဆိုလို့ရှင်တော့ဖြည့်ပြာမလို့ဘောเนาะဒီ visa appointment ယူတဲ့အဆင့်မှာပဲသူကဒီကျမတို့ visa ကြေးတွင်းခဲ့တယ်ဘောเนาะဒီ receive ရဲ့ serial code number ကိုသူရိုက်ခိုင်းတာရှိပါတယ်အဲ့ဒီ code number ကိုကျမတို့တခြားလေးရိုက်ပေးဖို့လည်းလိုအပ်တယ်ဘောเนาะသူမေးတဲ့ information တွေကိုကျမတို့တစ်ခုချင်းစီဖြည့်သွားပြီဆိုလို့ရှင်တော့သူကဒီရက်ကိုရွေးခိုင်းတယ်ဘောเนาะဒီ available ဖြစ်တဲ့အချိန်ပြီးလို့ရှင်ရက်အဲ့ရွေးပြီးတဲ့ခါကျလို့ရှင် appointment confirm လုပ်လို့ရှင်ရပါတယ် confirm ဖြစ်သွားလို့ရှင်သူကဒီ email တွေကိုဘောเนาะ email တစ်စောင်ပို့ပေးတယ်အခုလိုမျိုးလေးပါဒီ email ရောက်လာပြီဆိုလို့ရှင်ဒါလေးကိုကျွန်တော်တို့ print ထုတ်ထားပြီးတော့ဒီ visa interview ဖြေတဲ့နေ့မှာယူသွားလို့ရှင်ရပါတယ်။visa interview ဖြေတဲ့အချိန်ကျလို့ရှင်တော့ကိုရွေးထားတဲ့အချိန်ထက်တော့ပေါ့နော်နောက်ကျလို့မရဘူး။အချိန်ကိုဒီနေ့ဘယ်လောက်ဆောသွားတာမျိုးတော့ကျွန်မ recommend ပေးတယ်။ interview ဖြေတဲ့နေ့မှာယူသွားမယ့်ဥစ္စာတွေကျလို့ရှင်ကိုရဲ့ passport ယူသွားပါ။ပြီးတဲ့အခါကျလို့ရှင် visa appointment confirmation ယူသွားပါ။ form ကိုတော့ print ထုတ်ပြီးတော့ယူသွားစရာမလိုဘူးပေါ့နော်။ appointment confirmation ပဲယူသွားလို့ရှင်ရမယ်။ကိုရဲ့ဓာတ်ပုံယူသွားပါပေါ့နော်။ကိုက form ထဲမှာတော့တခြားဖြစ်ထားတယ်ဆိုပေမဲ့ဓာတ်ပုံကပြန်ပြီးတော့လိုအပ်လာတဲ့အခါမျိုးတွေရှိရဲပေါ့နော်အဲ့ဒါကြောင့်မလို့ဓာတ်ပုံလေးတခြားယူသွားစီခြင်းပါတယ်ပြီးတော့ကိုကပေါ့နော်ဒီတန်ယုံမှာကြက်လို့ရှင်ရင်ကိုပြခြင်းနေပေါ့နော်တခြား document တွေရှိတယ်ဆိုလို့ရှင်ရင်အဲ့ဒီ document တွေပြင်ဆင်သွားတာမျိုးကောင်းပါတယ်ကျမကြက်လို့ရှင်ဒီအလုံးနဲ့ပတ်သက်တဲ့ပေါ့နော် information တွေကျမတချို့ယူသွားသေးတယ်ဘာလို့လဲဆိုတော့သူတို့မေးလာတဲ့အခါကြက်လို့ရှင်ကျမဖြေလို့ရအောင်ပေါ့နော်အဓိကအရေးကြီးတာတော့ passport ရယ်ဓာတ်ပုံရယ်ပြီးတဲ့အခါကြက်လို့ရှင်ကိုရဲ့ appointment booking ယူထားတဲ့ဥစ္စာပေါ့နော်အဲ့ဒီ appointment ဘာလို့ဆိုတော့ဒီမှာဘာကုတ်ပါတာဟိုအဲ့ဒါဆိုရင်အဲ့ဒီကုတ်နံပါတ်နဲ့သူတို့တခါရဲစစ်တာဆိုတဲ့အခါကြက်တော့ပေါ့နော်အဲ့ဒါလေး
ယ်ယူသွားလို့ရှင်ရပါတယ်အာဗီဇာအင်တာဗျူးကကျက်လို့ရှင်ရင်သူကအင်္ဂလိပ်လိုဖြည့်ရတယ်ပေါ့နော်အဲဆိုတဲ့ခါကျက်လို့ရှင်ကိုကအင်္ဂလိပ်လိုလေးတော့နည်းနည်းဟိုတိထားဖို့တော့လိုအပ်တယ်အင်္ဂလိပ်လိုမရအောင်ဆိုလို့ရှင်တော့ကိုရီးယားလိုဖြည့်လို့ရပါတယ်မြန်မာလိုတော့မရဘူးပေါ့နော်မြန်မာနိုင်ငံမှာရှိတဲ့အမေရိကန်တန်ရုံမဟုတ်ဘူးဆိုတဲ့အခါကျတော့ပေါ့နော်အာဒါပေမဲ့မိခုံနေရအရင်ကြီးမခတ်ပါဘူးအကို US ကိုသွားရတဲ့အကြောင်းရင်းပေါ့နော်ပြီးရခါကြလို့ရှင်ဘလောက်ကြာကြာနေမှာလဲဖေမာနေမှာလဲပြီးလို့ရှင်ဘာလုပ်မှာလဲပေါ့နော်အဲ့လိုမျိုး information simple လေးတွေပဲပေးတာများပါတယ်အင်တာဗျူးဖြည့်ပြီးသွားပြီဆိုလို့ရှင်တော့ဗီဇာရဖို့အတွက်ကတော့တစ်ရက်ကနေနှစ်ရက်လောက်ပဲကြာတယ်ရှင်ကျွန်မကတော့ဒီနေ့အင်တာဗျူးဖြည့်တယ်နောက်ရက်တော့ဗီဇာတန်းရတယ်ပြီးတဲ့ခါကြလို့ရှင်ဗီဇာကိုကျွန်မဟိုဖောင်ဖြည့်တဲ့အချိန်မှာကြာလို့ရှင်ကိုကဒီ passport ပေါ့နော်ဘယ်လိုပြန်ပြီးတော့လက်ခံမလဲဆိုတော့တော့မေးတယ်မေးတဲ့အခါမှာကျလို့ချင်းအခုကဒီကိုရိုနာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီတန်ရုံကိုကိုရင်သွားယူလို့မရဘူးပေါ့နော်ကျမတို့ဒီထိုက်ပယ်နဲ့ယူရတယ်ထိုက်ပယ်ကကျလို့ချင်းတန်ရုံနဲ့ချိတ်ထားတဲ့ထိုက်ပယ်ကနေသူကဒီဗီဇာ passport document ဆိုပြီးတော့ပို့တာဖြစ်တဲ့ကြောင့်မို့လို့ဈေးကြီးတယ်ကျမလည်းအဲ့လောက်ဒီဈေးကြီးမယ်လို့မထင်ထားဘူးဒါပေမဲ့ထိုက်ပယ်ကကိုကျမ18,000ပေးလိုက်ရပါတယ်ဈေးတော့တော်တော်ကြီးရပေါ့နော်ကိုလည်းတိတ်တော့သဘောမကျဘူးဒါပေမဲ့လည်းတန်ရုံကနေပို့လိုက်တာပြီးတဲ့ခါကျလို့ချင်းကိုရိုင်လည်းသွားယူလို့မရအောင်ဆိုတဲ့ခါကျတော့ပေးရတာပေါ့နော်ဗီဇာဒီ passport ကိုကိုစီပြန်ပြီးတော့ပို့တာကဒီ 18,000 ပေးရတယ်ပေါ့နော်ရက်အားဖြင့်ဆိုလို့ရှိရင်တော့အင်တာဗျူးဖြည့်ပြီးတော့ဒီနှစ်ရက်ကနေ3ရက်တွင်မှာကိုစီကို passport ရောက်ပါတယ်အရင်ကြီးမကြောက်ပေါ့နော်အတိတ်ကကဒီအင်တာဗျူးဖြည့်တယ်ဖြည့်ပြီးရခါကျလို့ရှိရင်ဒါဗီအင်တာဗျူးဖြည့်တယ် pass ဖြစ်တယ်ဆိုလို့ရှိရင်တော့ visa 2ရက်3ရက်တွင်မှာကိုကရတယ်ပေါ့နော်ဒီအထိကတော့ကိုရီးယားကနေပေါ့နော်ဒီ US visa ချောက်ဖို့အတွက် TS 160 form ဖြည့်တဲ့နေ။ပြီးတဲ့ခါကျလို့ရှိရင် visa ကြေးပေးဆောင်ဖို့အတွက်ဒီ visa ကြေး receipt ထုတ်တဲ့နေ။ visa ကြေး receipt ကိုဒီဖမ်းမှာတင်ပြီးသွားတဲ့ခါကျလို့ရှိရင် interview အတွက်ပေါ့နော်။ interview appointment ယူတဲ့နေ့အကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်။ဒီ video file လေးကကျလို့ရှိရင်ကိုရီးယားမှာရောက်နေရင်းနဲ့ကိုကဒီ US ကိုပေါ့နော်အလဲပတ်သွားကြည့်ရှင်နေဆိုလို့ရှိရင် US visa ချောက်ထားတဲ့နေ့အကြောင်းကိုပြောပြပေးသွားတာဖြစ်ပါတယ်။ကိုရီးယားနဲ့ US ကိုအလဲသွားချင်နေတဲ့သူတွေအတွက်ဒီ video file လေးကလည်းအကျိုးရှိစေမယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။